Hello, cikak ni jodoh apa? Di kau tu cikak sudah tanya tanya ni ni ya, tapi umman bistro sura sanglio yau ke apa? Sangkian jen service ni sah tau liri ba premium san ni sangli ba. European ni Japanese cuisine liri di gaya biro, Chinese ni Thai dish liri le si ba. Appetizer อันนี้เนี่ยยังต้องทราบจะได้ก็ chicken number เลยว่ะตัวเราจะเป็นซาลีว่ะจะเจาะตรงลีรีจุดเนี่ยเอาเจาะทาร์เรปมาตาตาซอสลีเนี่ยด้วยบีทาร์ว่ะจะเจาะตรงลีรีอะไรจุดจุดลีเนี่ยยาตาชิบิโอตาตาซอสลีอะไรตัวตัวลีซาลูกเอาไหมตาตาซอสลีอะจะอุ่นเนี่ยไม่ยูนิสด้วยทาร์เรยาตาเซ็งเซ็งลีเงี้ยเงี้ยก็นั่นมุมมือลีเนี่ยตัวตัวลียาตาชิบะเลย The Thai spicy pork salad liaro grill lo thare watali liu Thai spicy sauce li ne sammo li li ne salad lo thara ba chingan sa aya da li asak li ro nan ne ke ba de tamya di sai li pi thara twe bin me ma nyet the lai do ba wu tu ye chingan aya da li ya aya da mya mya ta ta li ne sa kaung mi da mo lo ba asak li nan ne po ra li be shi ye bo no spicy salad so ro Kunaga chicken number liyo di posala liyo namyo loo ji dodoli jai baare. Daro Mongolian beef liyo tempayaki bongzan li jothare lu byo amla bo no. Biro adrop soup li ne tamme li ne ba. Duaro tasasa li bo. เมดาลียาโจทาราซาลูกาวเนอดีกะอะยาดาลียาโรซวายซอเยชุงงะอะยาดาลีบอเนาะดีเซลียาจะเป็นซาใจเตเตตุลีริใจมาบาจะอุหิลียาโรคัปโปโปลีเนอะยาดาปงมันลีบาเวดีมองโกเลียนบีฟลียาลีอะปอมาปาเรงะยุบวะอะนีตองลีฮาเรฮาลีริเนยอซายิงอะยาดาลีตอตอลีซันซันลีผิดตวาบิยอซาลูกาวมาเรดาลียาสไปซี่รามันลีบาตุเลอะยาดาตอตอลีซาลูกาวมาเรคาวซวยลีริซูลูชิงซุปเทมะเทเกมาซีแจมมุมมุยลีเนเนทาเรลูเทนเนวอเนาะคาวซวยโอซาเรเฉิงมาซีแจนเนมุมมุยลียาลูวะ
ုအရာတာမျိုးလေးပါပဲသူတည်းရာဝတ်သားကိုရောစားရတာအဲ့လောက်ကြီးမကြိုက်ဘူးပေါ့နော်အသားရဲ့ texture လေးလည်းနည်းနည်းလေးလိုနေသေးတယ်လို့ထင်ပါတယ်သူက spicy ဆိုပေမဲ့ဂျပန်စာဆိုတော့အဆက်အရတာလေးရာစားလို့ကောင်းရုံပြည့်ပြည့်လေးပဲပါတာပါဝတ်သားလေးနည်းနည်းလိုနေသေးတာလွယ်လို့ပွဲရဲပါတဲ့ topping နေရောဒီ ramen ပွဲကြီးတစ်ပွဲလုံးရောတော်တော်လေးစားလို့ကောင်းပါတယ်ကြည်ရောကြိုက်ပါတယ်အော်ဒါနဲ့လေဒီဆိုင်လေးကဆိုင်တစ်လေးဆိုတော့ Grand Opening Promotion အနေနဲ့ဒီ September တလလုံးကို Beef Steak, Grey Pork Collar, Ramen, Chicken Tandoori လေးမျိုးကိုတထောင်ချက်ထဲနဲ့ရနိုင်မှာပါ။အရသာလေးတွေလည်းစားကောင်းပြီးတထောင်နဲ့ရတော့အရန်တန်တာမို့လို့လာ try ကြည့်စေချင်ပါတယ်။ဒါလေးကတော့ Tenderloin Steak ကိုမှ Black Pepper Sauce လေးရဲ့ Mashed Potato လေးရဲ့နဲ့ပါ။ဒီ Tenderloin Steak လေးလည်းတထောင်ချက်နဲ့ promotion လုပ်ပေးထားတဲ့နေရာမှာပါပါတယ်။အသားလေးကတော်တော်နုနုညံ့ညံ့လေးနဲ့အီအီလေးပါ။ Black Pepper Sauce လေးလည်းစားလို့ကောင်းပါတယ်။ Sauce လေးကိုဒါမျိုးသီးသန့်လေးပေါ့နော်အပူလေးထပ်ပေးထားပါတယ်။ Sauce ထဲမှာပါတဲ့ငြုတ်ကောင်းမှုအဆန်လေးတွေကတော်တော်လေးကြီးပဲမဲ့ကြီးအတွက်တော့တိတ်ပြီးတော့အနွိုင်းမဖြစ်ပါဘူး။အသားရတာလေးတော့နည်းနည်းလေးပေါ့တယ်လို့ရှိပေမဲ့ black pepper sauce လေးနဲ့တွဲစားတာဆိုတော့အဆင်ပြေပြီးတော့စားလို့ကောင်းပါတယ် mash potato လေးတော်တော်လေးစားလို့ကောင်းတယ် smooth လည်းဖြစ်တယ် creamy လည်းဖြစ်တယ်တင်းတင်းလေးမွှေးပြီးတော့တော်တော်လေးစားလို့ကောင်းပါတယ်ဒီ carbonara လေးကိုတော့ကြည်သိမ့်မကြိုက်ပါဘူး cheese ရောဖြစ်ပေမဲ့ creamy မဖြစ်ဘူးပေါ့နော်အရသာလေးနည်းနည်းပေါ့ပြီးတော့တခုခုလိုနေတယ်လို့မျိုးဖြစ်နေပါတယ်
ဒါလေးရတော့ဝက်ကုတ်သားကင်လေးကိုဘာဘီကျူးဆော့စ်လေးနဲ့တွဲဆပြီးတော့ကင်ချီလေးလည်းပါပါတယ်။သူ့ရဲ့ဘာဘီကျူးဆော့စ်လေးကတော်တော်လေးစားလို့ကောင်းတယ်။ဘာဘီကျူးဆော့စ်ရဲ့ ingredient တွေကိုအချိုးစားညီညီမြတ်မြတ်တတလေးရောထားနိုင်တဲ့အရသာမျိုးလေးပါ။ကုတ်သားကင်လေးကနည်းနည်းလေး dry ဖြစ်ပေမဲ့ဘာဘီကျူးဆော့စ်လေးကချိုချင်အရသာလေးနဲ့တော်တော်လေးစားလို့ကောင်းတော့အဆင်ပြေပါတယ်။ဒါလေးကတော့ဝက်စာတီးလေးပါ။စာတီးရဲ့အရသာကတော့ပုံမှန်စားကားယုံလောက်လေးပဲဆိုပေမဲ့သူ့စာတီးဆော့စ်လေးကအရန်ကိုစားလို့ကောင်းပါတယ်။သူဆော့စ်ကလေးမြေပဲအနှစ်ရဲ့အချို့အရသာလေးအပြင်ကိုမြုပ်သီးမှုန့်လေးတွေလည်းပါတယ်ပေါ့နော်နည်းနည်းလေး spicy ဖြစ်တဲ့အရသာလေးလည်းရပြီးရောတော်တော်လေးစားလို့ကောင်းပါတယ်သူစီကဆော့စ်အရသာလေးတွေတော်တော်ကောင်းတယ်ပေါ့နော်ဒီဆာတေးဆော့စ်လေးရောဘာဘီကျူးဆော့စ်လေးရောအဲ black pepper ဆော့စ်လေးလည်းစားလို့ကောင်းပါတယ်ဒီ chicken tandoori လေးရတော့ဒိန်ချင်ရဲ့ Indian spice တည်းနဲ့နှက်ထားတဲ့ချက်သားကိုမီးသွေးလေးနဲ့กินထားတာပါ။ဒါလေးလေ Indian spice အနံ့မှုမွေးလေးနဲ့စားလို့ကောင်းပါတယ်။ဒါပေမဲ့သူကတော့အရသာအဲ့လောက်ဆန်းဆန်းကြီးမဟုတ်ဘူးပေါ့နော်။သူ့ရဲ့အသီးဖြော်ရည်လေးတွေအကုန်လုံးလည်းအသီးရဲ့အရသာပြည့်ပြည့်လေးတွေနဲ့တော်တော်လေးတောက်လို့ကောင်းပါတယ်။ဒါကတော့သူ့ရဲ့ signature cocktail လေးတွေက rum based cocktail လေးပါ။အရသာခက်ပြင်းပြင်းကြိုက်တဲ့သူမျိုးအတွက်တော့နည်းနည်းလေးချိုနေမလားမသိပေမဲ့ခြေအတွက်တော့အရန်အဆင်ပြေပါတယ်။အရသာဆန်းဆန်းလေးနဲ့ချွတ်ချိုလေးနဲ့တော်တော်လေးတောက်လို့ကောင်းပါတယ်။ခြေအကြိုက်ပုံစံမျိုးလေးပါ။ဒီဆိုင်လေးကိုလေတန်လွင်လန်းထဲမှာရှိတဲ့သူ့ရဲ့နေရာလေးရော decoration လေးတွေရောဆိုင်ရဲ့ vibe လေးရောခြေတော်တော်လေးသဘောကျပါတယ်။အခုစက်တင်ဘာလထဲမှာလည်း dish လေးမျိုးကို promotion ပေးထားတာမို့လို့သွား try ကြည့်ပါဦးနော်။ dessert လေးကိုတော့ vanilla ice cream လေးရဲ့ငှက်ပြောသီးရဲ့တစ်ချဘူးခေါင်းအမုံလေးတွေနဲ့လုပ်ထားတဲ့အနှစ်လေးရဲ့အဲ့ဒါလေးတွေပါတဲ့ dessert လေးစားခဲ့ပါတယ်။သူ့ရဲ့ ice cream လေးလည်းတော်တော်လေးစားလို့ကောင်းတဲ့ quality ကောင်းတဲ့ ice cream အသားလေးပါ။တစ်ချဘူးခေါင်းအနှစ်လေးတွေကတော့အနံ့လေးသင်းရုံလေးပဲရပြီးတော့အရသာလေးအဆင်ပြေပါတယ်။ကျဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်တတား